မနက်ကနေနိုင်ငံသားများကိုစိတ်နှဖာဘေးကင်းလုံခြုံကြပါစေလို့ PPTV ဖွယ်သားများကထူထောင်လိုက်ရပါတယ်။ဒီကနေ့ PPTV ရဲ့သတင်းအစီအစဉ်များကိုစတင်ပြင်ပြပါတော့မယ်ခင်ဗျာ။ကျွန်တော်ကတော့လူမှာပါ။ဖက်ဒရယ်တပ်မတော်မှတာဝန်ထမ်းဆောင်မှုလေးလက်ရာထူးတွေကိုရှောက်ထားနိုင်တယ်ဆိုပြီးကာကွယ်ရေးဝန်ကြီးဌာနပြည်ထောင်စုဝန်ကြီးဦးဦးမောင်ကထုတ်ပြန်ကြေညာတယ်ဆိုတဲ့သတင်းမှတစ်ပုဒ်ဟာမနေ့ကလူမှုကွန်ရက်စာမျက်နှာတွေပေါ်မှာပြန့်နှံ့နေခဲ့ပါတယ်။ဒီသတင်းမှနဲ့ပတ်သက်လို့မြို့သားညီညွတ်ရေးအစိုးရကာကွယ်ရေးဝန်ကြီးဦးယူမုံကိုဆက်သွယ်မေးမြန်းခဲ့ရမှာအခုလိုပြန်လည်ဖြေကြားခဲ့ပါတယ်ခင်ဗျာ။ဟုတ်ကဲ့အဲ့ဒီစာကအတုပါဗျာ။တမတော်တခုရဲ့ခေါင်းဆောင်နေဆိုတာကကုမ္ပဏီအလုပ်ခေါ်တော်လို့ခေါ်လို့မရဘူးဆိုတာလည်းအားလုံးသိပါတယ်။တကယ်တမ်းတော့ဒီတမတော်တခုရဲ့တိုင်ရင်တပ်ဖွဲ့ခေါင်းဆောင်နေဆိုတာကတမတော်တဲကပဲပေါ်ထွက်လာမှာပါ။အဲ့တော့ဒီလိုတပ်မတော်တဲမှာတကယ်ဥဆောင်နိုင်တဲ့ပုဂ္ဂိုလ်မျိုးတွေကိုလည်းဒါပြည်သူ့ကာကွယ်ရေးတပ်မတော်အနေနဲ့မွေးထုတ်တာဝန်ပေးသွားမှာဖြစ်ပါတယ်မြို့သားညီညွတ်ရေးအစိုးရကဗန္ဓာရေးကော်မရှင်တရက်ဖွဲ့စည်းလိုက်ကြောင်းဒီကနေ့မေလ6ရက်နေ့ရက်စွဲနဲ့ထုတ်ပြန်ကြေညာလိုက်တဲ့သတင်းပဲဖြစ်ပါတယ်။ကြေညာချက်အပြည့်အစုံကိုဖတ်ကြားတင်ပြပေးပါမယ်ခင်ဗျာ။ပြည်ထောင်စုသမ္မတမြန်မာနိုင်ငံမြို့သားညီညွတ်ရေးအစိုးရအဖွဲ့သည်အစိုးရ၏ဗန္ဓာရေးနှင့်အရာသုံးဆိုင်ရာမူဝါဒများကိုထိရောက်စွာအကောင်အထည်ဖော်ဆောင်နိုင်ရန်နှင့်ဗန္ဓာငွေရှာဖွေသုံးစွဲမှုဆိုင်ရာကိစ္စရပ်များကိုစီမံခန့်ခွဲဆုံးဖြတ်နိုင်ရန်ဗန္ဓာရေးကော်မရှင်ကိုအောက်ပါအတိုင်းဖွဲ့စည်းလိုက်သည်။ဗန္ဓာရေးကော်မရှင်ဒူဝါလရှိလဒုတိယသဗ္ဗရဥက္ကဋ္ဌမန်ဝင်းခိုင်တန်းပြည်ထောင်စုဝန်ကြီးချုပ်ဒုတိယဥက္ကဋ္ဌဒေါ်စင်မောင်အောင်နိုင်ငံရေးဝန်ကြီးအဖွဲ့ဝင်ဦးလင်ကိုလက်ပြည်ထောင်စုနယ်လူဝင်မှုကြီးကြပ်ရေးဝန်ကြီးအဖွဲ့ဝင်ဦးရီမောင်ကာကွယ်ရေးဝန်ကြီးအဖွဲ့ဝင်ဒေါက်တာလျံမုံစာကောင်ဖက်ဒရယ်ပြည်ထောင်စုရေးရာဝန်ကြီးအဖွဲ့ဝင်ဒေါက်တာဝင်းမြတ်အေးလူသားချင်းစာနာထောက်ထားရေးနှင့်ဘေးအန္တရာယ်ဆိုင်ရာစီမံခန့်ခွဲရေးဝန်ကြီးအဖွဲ့ဝင်ဒေါက်တာဆာဆာပြည်ပဆိုင်ရာပူပေါင်းဆောင်ရွက်ရေးဝန်ကြီးအဖွဲ့ဝင်ဒေါက်တာဇော်ဝေဆိုးပညာရေးနှင့်ကျန်းမာရေးဝန်ကြီးဌာနဝန်ကြီးအဖွဲ့ဝင်ဒေါက်တာတူးကောင်တရံဇာတနှင့်သဘာဝပတ်ဝန်းကျင်ထိန်းသိမ်းရေးဝန်ကြီးအဖွဲ့ဝင်နော်စုဇနာလှလှဆိုးအမျိုးသမီးလူငယ်နှင့်ကလေးသူငယ်ရေးရာဝန်ကြီးအဖွဲ့ဝင်ဦးအောင်မျိုးမင်းလူခွင့်ရေးဆိုင်ရာဝန်ကြီးအဖွဲ့ဝင်နိုင်သူဝနာအလုသမားဝန်ကြီးအဖွဲ့ဝင်ဦးတင်ထွန်းနိုင်စီမံကိန်းဗန္ဓာရေးနှင့်ရင်းနှီးမြှုပ်နှံမှုဝန်ကြီးတွင်ရီမူအမေရဥတင်ထွန်းနိုင်ပြည်ထောင်စုဝန်ကြီးစီမံကိန်းဗန္ဓာရေးနှင့်ရင်းနှီးမြှုပ်နှံမှုဝန်ကြီးဌာနအမျိုးသားညီညွတ်ရေးအစိုးရပြည်ထောင်စုသမ္မတမြန်မာနိုင်ငံတော်ဟုဖော်ပြပါရှိပါရခင်ဗျာအာဏာသိမ်းစစ်ကောင်စီလက်ထက်ကိုစစ်လက်နက်နဲ့နှီးပညာပူးပေါင်းဆောင်ရွက်မှုတွေမရောက်ရှိအောင်ဟန်တားကာကွယ်သွားမယ်လို့ပြီးခဲ့တဲ့ရက်ပိုင်းကလန်ဒန်မှာကျင်းပခဲ့တဲ့ G7 နိုင်ငံများအစည်းအဝေးမှာသဘောတူဆုံးဖြတ်ခဲ့ကြတယ်ဆိုတဲ့သတင်းကိုဆက်လက်တင်ပြပေးတော့မှာဖြစ်ပါတယ်ဒီအစည်းအဝေးကိုအာဆီယံအလက်ကျဥက္ကဋ္ဌဘရူနိုင်းအပါအဝင်တောင်ကိုရီးယားနဲ့ The Quad အဖွဲ့ဝင်အိန္ဒိယဩစတြေးလျနိုင်ငံတို့လည်းတက်ရောက်ခဲ့ကြပါတယ်မြမရေးနဲ့ပတ်သက်လို့ဘရူနိုင်းနိုင်ငံနဲ့ G7 အဖွဲ့ဝင်တွေတီးခြားဆွေးနွေးခဲ့ကြတယ်လို့လည်းလန်ဒန်တန်တမန်တိုင်ဝမ်ကပြောဆိုခဲ့ပါတယ်ဘရူနိုင်းနိုင်ငံရဲ့တင်ပြချက်အရအကြမ်းဖက်မှုတွေရပ်တန့်ပေးပါမယ်ဆိုတဲ့အချက်အပါအဝင်အာဆီယံကိုပေးခဲ့တဲ့ဂရုတွေအကုန်လုံးကိုစစ်ကောင်းဆောင်မင်းအောင်လှိုင်ကလိုင်းလာဆောင်ရွက်ခြင်းမရှိဘူးလို့ G7 နိုင်ငံတွေကသုံးသပ်ပြောဆိုခဲ့ပါတယ်။အဲ့ဒီအတွက်ပထမအဆင့်အနေနဲ့စစ်လက်နက်လွှဲပြောင်းရယူခွင့်မရှိအောင်ဤပညာတွေလေ့လာခွင့်မရအောင်ဟန်တားဖို့ဆွေးနွေးသဘောတူခဲ့ကြတယ်လို့မီမဖော်လို့သူလန်ဒန်အခြေစိုက်အာဆီယံတန်တမန်တဦးကပြောကြားခဲ့ပါတယ်။ဒါအပြင်စစ်တပ်နဲ့ဆက်နွယ်နေတဲ့စီးပွားရေးလုပ်ငန်းစုကြီးတွေနဲ့ပူးပေါင်းဆက်ဆံခြင်းကိုတတိထားရှောင်ကြဉ်ရမှာလို့ G7 အဖွဲ့ဝင်နိုင်ငံရေးဝန်ကြီးတွေကတိုက်တွန်းခဲ့ပါတယ်။စစ်ကောင်စီကိုအထောက်ပံ့ဖြစ်စေတဲ့ကူညီပေးအစီအစဉ်တွေကိုတားဆီးရေးမှာသူတို့နိုင်ငံတွေအားလုံးနဲ့ပူးပေါင်းဆောင်ရွက်သွားဖို့ကိုလည်းကြေညာချက်မှာဖော်ပြထားပါဗျ။မေလ9ရက်နေ့ကထုတ်ပြန်ခဲ့တဲ့မြမအရေး G7 အဖွဲ့ဝင်နိုင်ငံရေးဝန်ကြီးတွေရဲ့ကြေညာချက်မှာပြည်ထောင်စုလွှတ်တော်ကိုယ်စားပြုကော်မတီ CRPH ဓာကာလအမျိုးသားညီညွတ်ရေးအစိုးရနဲ့ CDN အမိတ်မနာခံရေးလှုပ်ရှားမှုတွေကိုအပြည့်အဝထောက်ခံပြီးပူးပေါင်းဆောင်ရွက်သွားမယ်လို့ထပ်လောင်းဖော်ပြထားတာတွေ့ရပါဗျ။ဒါအပြင်စစ်တပ်အနေနဲ့ဒီမိုကရေစီလမ်းကြောင်းကိုပြန်ပြီးရှောက်လန်းဖို့ကိုလည်းကြေညာချက်မှာတိုက်တွန်းထားပါတယ်ခင်ဗျာဥလားသမကလုံခြုံရေးကောင်စီအနေနဲ့မြန်မာနိုင်ငံကအာဏာသိမ်းအကြမ်းဖက်အုပ်စုကိုလက်နက်ရောင်းချမှုပိတ်ပင်တဲ့အမိန့်တရအမြန်ဆုံးချမှတ်ရမယ်လို့ Amnesty International နဲ့ပ
Human Rights Watch အပါအဝင် အစိုးရမဟုတ်တဲ့အဖွဲ့အစည်း 200 ခန့်က မေလ 5 ရက်နေ့မှာတိုက်တွန်းတောင်းဆိုခဲ့တဲ့သတင်းကိုဆက်လက်တင်ပြပေးပါဖြစ်ပါတယ်။မြန်မာနိုင်ငံရဲ့အကြက်တဲအတွင်အရေးယူပိတ်ဆို့မှုတွေအပေါ်တရုတ်နဲ့ရုရှားနိုင်ငံတွေကဆန့်ကျင်နေချိန်မှာအခုလိုတောင်းဆိုမှုတွေထွက်ပေါ်လာတာဖြစ်ပါတယ်။မြန်မာနိုင်ငံမှာ February 1 ရက်နေ့ကအာနာသိန်းနားတဲ့အာနာသိန်းအုပ်စုကိုဘယ်အစိုးရကပဲဖြစ်ဖြစ်တီးဆန်း 1000-2000 မရောင်းသင့်ပါဘူးလို့နိုင်ငံတကာက NGO တွေရဲ့ပူးတွဲထုတ်ပြန်ချက်မှာဖော်ပြခဲ့တာဖြစ်ပါတယ်။ မြန်မာနိုင်ငံပေါ်ကမ္ဘာလုံးဆိုင်ရာလက်နက်ရောင်းချမှုပိတ်ပင်တဲ့အမိန့်တည်းရဲ့အချမှတ်တာကဒီနိုင်ငံမှာစစ်တပ်ရဲ့အကြမ်းဖက်မှုတွေအရှိန်မြင့်နေတာကိုတုံ့ပြန်ဖို့လုံခြုံရေးကောင်စီအနေနဲ့မဖြစ်မနေလှုပ်တင်တဲ့အဆင့်တစ်ခုလို့ဖော်ပြခဲ့ပါတယ်။အာနာသိန်းဆေးအုပ်စုကအာနာသိန်းဝီးတဲ့နောက်ပိုင်းမှာမြန်မာနိုင်ငံအပေါ်လက်နက်ကုန်သင်မှုပိတ်ပင်တဲ့အမိန့်ချမှတ်လှုပ်
ကိုဖြည့်ရှင်းမှုနီလန်းရှာဖွေရေးအာဆီယံအုပ်စုတွေအားထုတ်မှုတွေထောက်ခံတဲ့နယ်လို့ဖော်ပြခဲ့ပါတယ်။ကျွန်တော်တို့ကတော့ဒဏ်ခတ်ပိတ်ဆို့မှုတွေချမှတ်တာကိုမထောက်ခံပါဘူးလို့ကြံကပြောဆိုခဲ့တာတွေ့ရပါတယ်။ဒါပေမဲ့ Amnesty အဖွဲ့ဝင်တဦးဖြစ်တဲ့ Lawrence Moore ကတော့နိုင်ငံတကာအတိုင်းအဝန်းကပြစ်တင်ရှုတ်ချနေအောင်လုပ်နေတော့ဘာမှထိရောက်မှုရှိမှာမဟုတ်ဘူးလို့ပြောဆိုခဲ့တာတွေ့ရပါတယ်။ဒါအပြင်မြန်မာနိုင်ငံမှာစစ်တပ်ရဲ့စိတ်လွတ်လပ်လွတ်ပြုမှုတပ်ဖြတ်နေတာတွေကိုတားဆီးနိုင်အောင်ကမ္ဘာလုံးဆိုင်ရာလက်နက်ရောင်းချမှုပိတ်ပင်တဲ့အမိန့်ချမှတ်ဖို့အတွက်ကုလသမဂ္ဂလုံခြုံရေးကောင်စီအနေနဲ့တမှုထူးခြားတဲ့လုံနိုင်စွမ်းတွေကိုအသုံးပြုဖို့အချိန်ရောက်နေပြီလို့ Lawrence Moore ကပြောဆိုခဲ့တာဖြစ်ပါတယ်။မနိုင်ငံကအမျိုးသမီးတွေအပေါ်အကြံဖက်စစ်ကောင်စီတပ်တွေရဲ့လိမ်မိုက်ဆိုင်ရာအကြံဖက်မှုတွေကိုချက်ချင်းရပ်တန့်ဖို့ Notice နိုင်ငံတွေကပူးတဲကြေညာချက်ထုတ်ပြန်လိုက်တဲ့သတင်းကိုဆက်လက်တင်ဆက်ပေးသွားမှာဖြစ်ပါတယ်။မျိုးသမီးတွေနဲ့မိန်းကလေးငယ်တွေရဲ့လူအခွင့်အရေးအတွက်လှုံ့ဆော်နေကြတဲ့မြန်မာနိုင်ငံတွေကအဖွဲ့အစည်းတွေရဲ့အရေးပါတဲ့လှုံ့ဆော်ချက်တွေကိုမိမိတို့ Notice နိုင်ငံတွေဖြစ်တဲ့ဒိန်းမတ်၊ဖင်လန်၊နော်ဝေးနဲ့ဆွီဒင်နိုင်ငံတွေကချီးကျူးလိုက်တဲ့အပြင်ဒီအဖွဲ့အစည်းတွေကိုကူညီပံ့ပိုးပြီးအတူတကွရပ်တည်ခွင့်ရတဲ့အတွက်လည်းများစွာဂုဏ်ယူမိတယ်လို့ဖော်ပြခဲ့ပါတယ်။ဖန်စီထိမ့်သိမ်းထားတဲ့မိန်းကလေးတွေ၊လိမ်မိုင်းဆိုင်ရာနဲ့ဂျန်နာအခြေပြုအကြံဖတ်မှုတွေကျူးလွန်ခံနေရကြောင်းလက်တလောသတင်းတွေကြားသိနေရတဲ့အတွက်မိမိတို့အနေနဲ့များစွာစိုးရင်ပူပန်မိကြောင်းဖော်ပြတာပြီးဘယ်လိုလိမ်မိုင်းဆိုင်ရာနဲ့ဂျန်နာအခြေပြုအကြံဖတ်မှုမျိုးကိုမဆိုချက်ချင်းရပ်တန့်ရမယ်လို့တောင်းဆိုခဲ့ပါတယ်။ဖန်စီထိမ့်သိမ်းခံရသူများအလုံးအတွက်တင့်တော်တဲ့ကျန်းမာရေးပြည်သူဆောင်ရှားမှုခွင့်ပြုဖို့နဲ့အဲ့ဒီလူတွေရဲ့လူခွင့်ရေးတွေကိုလေးစားလိုက်နာဖို့လည်းတောင်းဆိုခဲ့ပါတယ်။တင်ရှားတဲ့အမျိုးသမီးရေးတက်ကြွလှုပ်ရှားသူမတင်းတင်းအောင်အပါအဝင်လူခွင့်ရေးကာဝယ်စောင့်ရှောက်သူအလုံးကိုဂျန်ဒါဒန်းတို့ညီမျှခွင့်အတွက်လှုပ်ဆောင်နေတဲ့၎င်းတို့ရဲ့အလုပ်တွေကိုဆက်လက်လှုပ်ဆောင်နိုင်စေရေးချွင်းချက်မရှိအမြန်ဆုံးပြန်လုပ်ပေးဖို့ကိုလည်းတောင်းဆိုချက်မှာဖော်ပြထားပါတွေ့ရပါတယ်။โอเคမင်္ဂလာပါဒေါက်ခင်မမမျိုးရေဟုတ်ကဲ့မင်္ဂလာပါရှင်ဟုတ်ပါမရေအခုတော့ဒီ NUG ရဲ့ကာဝေးဝန်ကြီးဌာနမှာဒီမြန်မာနိုင်ငံမှာတွေ့ရဖို့တိတ်မလွယ်တဲ့အခုလိုမျိုးမျိုးသမီးတယောက်ကိုဒုတိယကာဝေးဝန်ကြီးအဖြစ်ဒီဘာကြောင့်ရွေးချယ်ဖြစ်တယ်လို့ဥမထင်ပါလဲပေါ့နော်နောက်တစ်ခုကအမအနေနဲ့ရောဒီတာဝန်ကိုဘာကြောင့်လက်ခံပြီးတော့တာဝန်ထမ်းဆောင်ခဲ့တာလဲပေါ့ကြားလေးအရင်သိပြရစီပါဟုတ်ကဲ့ပါရှင်အဓိကကတော့ဒီဟိုကျမကိုရွေးချယ်ပြည့်တယ်ဆိုတော့အပိုင်းကဏ္ဍနဲ့ကျမတုံ့တက်ချင်းမိတဲ့အပိုင်းကတော့ဒါဒီပထမတစ်ခုကတော့ဒီစစ်မှားပြူဟာလစ်လာရေးနဲ့ပတ်သက်ပြီးတော့ကျမလစ်လာဘူးတဲ့အပိုင်းကဏ္ဍလေးတွေရဲ့နောက်ပြီးတော့စစ်ရေးငြိမ်းချမ်းရေးနဲ့ပတ်သက်တဲ့အပိုင်းကဏ္ဍတွေထဲမှာဒါဒီကျမဟိုစာအုပ်တွေလဲဒါဒီရေးသားဘူးတဲ့အပိုင်းကဏ္ဍတွေရဲ့နောက်ပြီးတော့ဒီငြိမ်းချမ်းရေးဖြစ်စဉ်ထဲမှာဟိုပါဝင်ဆောင်ရွက်ဖြစ်ခဲ့တဲ့အနေထားတွေရဲ့နောက်တစ်ချက်ကတော့ဒါဒီအမျိုးသမီးတယောက်အနေနဲ့ဒီအပိုင်းနေချောင်းလို့ကျမယူဆပါတယ်အမျိုးသမီးတယောက်အနေနဲ့ရွေးချယ်တဲ့အပိုင်းကတော့ဒါဒီကာကွယ်ရေးဆိုတာကဒါဒီတိုင်းပြည်ကိုဒါဒီကာကွယ်တဲ့အနေထားမှာဆိုလို့ရှိရင်တိုင်းပြည်ကိုကာကွယ်ဆောင်ရှောက်တယ်ဆိုတဲ့ဟိုအတွက်ဒါဆိုရင်ကာကွယ်ရေးမှာဆိုလို့ရှိရင်တာဝန်ရှိပါတယ်အဲ့တော့နိုင်ငံတကာနိုင်ငံကာကွယ်တဲ့အခါအဲ့ဒီနိုင်ငံတွေမှာရှိတဲ့ပြည်သူလူထုကိုဟိုဒါပြည်သူလူထုရဲ့အသက်အိုးအိမ်စီးဆင်းကိုကာကွယ်ဆောင်ရှောက်နိုင်ရေးကအရေးကြီးပါတယ်အဲ့ဒီလိုကာကွယ်ဆောင်ရှောက်နိုင်ဖို့အတွက်ဆိုလို့ရှိရင်လေပြည်သူလူထုလို့ဆိုတာမှာအမျိုးသားကအမျိုးသမီးက
ဩတာဒီပါဝင်ပါလေအဲ့တော့အမျိုးသားအမျိုးသမီးလူကြီးလူငယ်မရွေးပေါ့လေဒါဒီကြားမမရွေးအားလုံးကိုကာကွယ်ဆောင်ရှောက်ဖို့အတွက်နိုင်ငံတကာနိုင်ငံရဲ့တာဝန်ကိုအမျိုးသားတွေကလည်းတာဝန်ထမ်းဆောင်တယ်လို့အမျိုးသမီးများတွေကလည်းတာဝန်ထမ်းဆောင်နိုင်ဖို့အတွက်ဒါဒီဒီအခွင့်အရေးပေးပြီးတော့ကျွန်တော်တို့နဲ့အတူတကွအတိုင်းပြည်ကိုအမျိုးသားနဲ့အမျိုးသမီးတွေအတူတူမူဝါဒများတွေချမှတ်ပြီးကာကွယ်မူဝါဒများတွေချမှတ်ပြီးတော့ကာကွယ်ဆောင်ရှောက်နိုင်ဖို့အတွက်ဆိုပြီးတော့ယူဆတဲ့သဘောတရားအနေနဲ့ဒါဒီကာကွယ်ရေးတွင်ကြီးတာဝန်ကိုဆိုလို့ရှိရင်မြို့သားညီညွတ်ရေးအစိုးရအနေနဲ့တာဝန်ပေးအပ်တယ်လို့ကျွန်မအနေနဲ့ယူဆပါတယ်။အကြောင်းလက်ခံဖြစ်ခဲ့လဲဆိုတဲ့အပိုင်းခန္ဓာကတော့လက်ရှိအခြေအနေဟာဆိုလို့ရှိရင်ကျွန်မတို့မြန်မာတပြည်လုံးအကြမ်းဖက်စစ်ကောင်စီရဲ့အောက်မှာပေါ့နော်ဒီကျမတို့တွေနှိပ်စက်တက်ဖြတ်တာတွေအကျန်းဖက်လှုပ်ရက်များစွာတွေဆေးရုံဆူးမှုများစွာတွေပေါ့လေဒါတွေကိုဆိုလို့ရှိရင်ခံနေကြရပါတယ်အဲ့တော့ဒီလိုအခြေအနေမျိုးမှာကျမတို့ပြည်သူတရက်လုံးထဲမှာဆိုလို့ရှိရင်ဒါဒီကျမတို့အားလုံးမှာဆိုလို့ရှိရင်အကျန်းဖက်စစ်ကောင်စီရဲ့ဒီအနည်းပေးနေမှုအများပြည်သူလူထုကိုအနည်းပေးနေမှုတွေကိုကျမတို့တွေဖေရှားဖြစ်ဖို့အဆုံးသတ်ဖြစ်ဖို့မြန်မာနိုင်ငံရဲ့ဒီနှစ်ပေါင်းများစွာရှိနေတဲ့ဒီကျမတို့ပြည်တွင်းစစ်ကိုအဆုံးသတ်နိုင်ဖို့အတွက်ကျမတို့အားလုံးမှာတာဝန်ရှိတယ်လို့ယူဆပါတယ်။ဒါကြောင့်ဆရာနာရှင်စနစ်ကိုဆန့်ကျင်ဖို့အတွက်မြန်မာနိုင်ငံထဲမှာဆရာနာရှင်စနစ်ကိုအဆုံးသတ်ဖို့အတွက်ပြည်ရင်းစစ်ကိုဆိုလို့ရှိရင်ချုပ်ငိမ့်ဖို့အတွက်စစ်ကောင်စီရဲ့အကြမ်းဖက်နေသောလုတ်ဆောင်ချက်များတွေလုတ်ဆောင်နေတဲ့ခြေလမ်းများတွေကိုကျမတို့ဒီရပ်တန့်မှုအတွက်လိုအပ်တယ်ဆိုတဲ့အနေထားအတွက်ပေါ့လေဒီဒီလိုအနေထားထဲမှာဒီရွယ်ချက်နဲ့ပါဝင်ပြီးတော့ဆောင်ရွက်ဖြစ်ခဲ့တာဖြစ်ပါတယ်။ဟုတ်ကဲ့ပါအမကြီး။အဲ့တော့လက်ရှိမှာကာကွယ်ရေးဝန်ကြီးဌာနမှာကျွန်တော်တို့ပြည်အောင်စုဝန်ကြီးကဥယျာဉ်မော်နောက်တော့အမနဲ့နိုင်ကောင်းရွတ်နဲ့ကဒုဝန်ကြီးတွေဖြစ်တာဝန်ယူထားကြတယ်လို့သိရတယ်။အဲ့တော့တာဝန်ခွဲဝေထမ်းဆောင်မှုအပိုင်းအရဘယ်လိုရှိနေလဲဆိုတော့အမနည်းနည်းရှင်းပြပေးပါဦး။ဟုတ်ကဲ့ပါရှင်။ Okay. ကျမတို့ဒီကာကွယ်ရေးဝန်ကြီးရဲ့တာဝန်နဲ့ကာကွယ်ရေးဒုဝန်ကြီးရဲ့တာဝန်များတွေကိုဆိုလို့ရှိရင်ကျမတို့ခွဲဝေပြီးတော့ပေါ့လေသတ်မှတ်ထားတဲ့အနေထားထဲမှာရှိပါတယ်။အဲ့တော့ဒီကျမတို့ကာကွယ်ရေးဝန်ကြီးဌာနထဲမှာစီမံခန့်ခွဲမှုနဲ့အဲဒီအုပ်ချုပ်မှုအပိုင်းထဲမှာတော့ဒီကာကွယ်ရေးဝန်ကြီးဌာနကိုကာကွယ်ရေးဝန်ကြီးကနေဦးဆောင်ပြီးတော့စီမံအုပ်ချုပ်ရမှာဖြစ်ပါတယ်။အဲစုံဖြတ်ချက်အမှတ်ချင်းအာဏာတွေကတော့ကာကွယ်ရေးဝန်ကြီးနဲ့ဒုဝန်ကြီးများထံမှာရှိပါတယ်။ကာကွယ်ရေးဝန်ကြီးကဒီမူဝါဒတွေမဟာဗျူဟာတွေအတွက်လမ်းညွှန်ချက်ပေးတာတွေအရင်းမြစ်ခွဲဝေမှုတွေအတွက်ဦးစားပေးလုပ်ငန်းအစီအစဉ်တွေကိုဆောင်ရွက်ပါတယ်။ကာကွယ်ရေးဒုဝန်ကြီးကတော့ကာကွယ်ရေးဝန်ကြီးဌာနရဲ့မူဝါဒများတွေကိုရေးဆွဲချမှတ်တာ၊စီမံကိန်းများချမှတ်တာ၊နောက်ပြီးတော့ဘတ်ဂျက်တွေကာကွယ်ရေးနဲ့ပတ်သက်တဲ့ဘတ်ဂျက်တွေရေးဆွဲတာ၊အရင်းမြစ်စီမံခန့်ခွဲခြင်းစားတဲ့ကိစ္စရပ်များတွေကိုဒါထပ်ဆောင်ပါတယ်။အဲ့တော့ကျမတို့ဒီကာကွယ်ရေးဝန်ကြီးဌာနထဲမှာကာကွယ်ရေးဝန်ကြီးကတော့ဒီပြည်အောင်စုဝန်ကြီးချုပ်ရဲ့ကာကွယ်ရေးကိစ္စရပ်များဆိုင်ရာအထူးကြံပေးဖြစ်ဆောင်ရွက်ပါတယ်။ကာကွယ်ရေးဝန်ကြီးဌာနကိုစီမံအုပ်ချုပ်ပြီးတော့ဦးစီးခေါင်းဆောင်အဖြစ်ဆောင်ရွက်ပါတယ်။ကက်ဘိနက်အဖွဲ့ဝင်အဖြစ်နိုင်ငံရေးတာဝန်ကိုပါဝင်ပြီးတော့ဆောင်ရွက်ပါတယ်။ကာကွယ်ရေးဒုဝန်ကြီးများကတော့ဒီကာကွယ်ရေးဝန်ကြီးရဲ့လမ်းညွှန်မှုတွေကိုအကောင့်ထဲပေါ်ဆောင်ရွက်ပြီးတော့ကာကွယ်ရေးဝန်ကြီးဌာနမှာကျမတို့တွေဦးစီးဌာန9ခုကိုဆိုလို့ရှိရင်ကျမတို့ဖွဲ့စည်းထားရှိပြီးဖြစ်ပါတယ်။ကာကွယ်ရေးဝန်ကြီးဌာနရဲ့အဲ့ဒီဖွဲ့စည်းထားတဲ့ဦးစီးဌာန9ခုကိုကြီးကြပ်ကုတ်ကဲမှုတွေကိုလှုပ်ဆောင်ကြပါတယ်။နောက်တစ်ခါကာကွယ်ရေးဝန်ကြီးဌာနကိုစားပေါ့လေပြည်သူ့ကာကွယ်ရေးတမတော်နဲ့ပေါင်းစပ်ညှိနှိုင်းမှုများတွေကိုပြုလုပ်တဲ့အပိုင်းခန္ဓာတွေကိုဒါကာကွယ်ရေးဒုဝန်ကြီးကထံဆောင်ပါတယ်။အဲ့တော့ကျမတို့ကာကွယ်ရေးဒုဝန်ကြီး2ဦးရှိတဲ့အတွက်ကျမတို့မူဝါဒများတွေနဲ့ပတ်သက်ပြီးတော့ရေးဆွဲတာပြည်သူ့ကာကွယ်ရေးတမတော်နဲ့ပတ်သက်တဲ့ဆိုင်ရာကိစ္စရပ်များတွေကိုဆွေးနွေးရတဲ့နေ့ကိုပေါင်းစပ်ညှိနှိုင်းဆောင်ရွက်ပြီးတော့အပတ်စဉ်မှာဆိုလို့ရှိရင်ကာကွယ်ရေးဝန်ကြီးဌာနရဲ့ဒါဒီဝန်ကြီးဌာနတွင်ငန်းညှိနှိုင်းအစည်းအဝေးမှာဆိုလို့ရှိရင်ဝန်ကြီးရဲ့လမ်းညွှန်မှုကိုခံယူရတယ်နောက်ပြီးတော့ကျမတို့ဒီဆွေးနွေးထားတဲ့အပိုင်းခန္ဓာတွေပြင်ဆင်ထားချက်များတွေကိုဆိုလို့ရှိရင်အတီးပြုတ်ဆုံးဖြတ်တဲ့ကိစ္စရပ်မျိုးတွေကိုကျမတို့လုပ်ဆောင်ကြပါတယ်ရှင်ဟုတ်ကဲ့ပါမကြီးအခုတော့ဒီနေ့ပဲမြို့သားညီလေးအစိုးရကပြည်သူ့ကာကွယ်ရေးတပ်မတော် PDF ကိုဖွဲ့စည်းလိုက်ပြီးဆိုပြီးတော့ခြေကြက်ထွက်လာတာတွေ့ရပါတယ်။အဲ့တော့ပြည်နယ်တိုင်းလိုက်ကရောဒီပြည်သူ့ကာကွယ်ရေးတပ်မတော် PDF အနေနဲ့အင်အားဘယ်လောက်ရှိနေပြီလဲ။အဲသူ့ရဲ့ဖွဲ့စည်းပုံကောင်စံကရောဘယ်လိုဖွဲ့စည်းထားတာလဲပေါ့လေ။
ောက်တစ်ခုကဒီပြည်သူတွေကလည်းဒီ NUD ကနေဖွဲ့စည်းလိုက်တဲ့ PDF တပ်ဖွဲ့မှာ PDF တပ်မတော်မှာပါဝင်ပြီးတော့တာဝန်ထမ်းဆောင်နေတဲ့လူတွေတော်တော်များများရှိနေတယ်လို့ကျွန်တော်တို့သိရပါတယ်အဲ့တော့သူတို့အနေနဲ့ရောဒီ PDF တပ်မတော်မှာပါဝင်ဖို့ဘယ်လိုဆက်သွယ်ပြီးပါဝင်နိုင်မလဲဆိုတာလေးရှင်းပြပေးပါဦးမယ်ဟုတ်ကဲ့ပါရှင်ဒီတည်သူကခွဲရေးတက်မတော်ကိုတကူတီမေလ5ရက်နေ့2021ခုနှစ်ပေါ့လေအေးအဲ့ဒီမှာဆိုလို့ရှိရင်အခုစတင်ဖွဲ့စည်းချောင်းပေါ့လေအေးအမျိုးသားညီညွတ်ရေးအစိုးရကနေဒါစတင်ပြီးတဲ့ခါကျတော့ကြီးညာလိုက်ပါပြီအဲ့ဒီလိုမကြီးညာခင်မှာကျမတို့အနေနဲ့ဒါဒီတည်သူကခွဲရေးတက်မတော်ပေါ်ပေါက်လာရေးအတွက်ပေါ့လေစတင်ပြီးတဲ့ခါကျတော့လေ့ကျင့်မှုတွေစုဖွဲ့ပြင်ဆင်မှုတွေစတင်ပြီးတဲ့ခါကျတော့ဟောတိုင်းတာတကူတီလှုပ်ဆောင်နေကြတဲ့အပိုင်းခဏတွေရှိပါတယ်ဒီနေရာမှာဆိုလို့ရှိရင်ဒီနေနဲ့တိုင်းဒေသကြီးဆိုတာကိုအခြေခံပြီးတော့ဖွဲ့စည်းတာမျိုးမဟုတ်ဘဲနဲ့ကျမတို့စစ်တိုင်းများပေါ်မှာအခြေတည်ပြီးတော့ပြည်သူ့ကာကွယ်ရေးတပ်မတော်ကိုကျမတို့ဖွဲ့စည်းတာဖြစ်ပါတယ်အဲဒီတော့ဩသက်ဆိုင်ရာစစ်တိုင်းအလိုက်ပေါ့လေကျမတို့တပ်မဟာတပ်ရင်းနောက်တခါတပ်ခွဲအဲတပ်စုတက်စိတ်များအတွင်တရံနေနဲ့ကျမတို့ဒီ chain of command နဲ့ကျမတို့တိဆောက်ပြီးတဲ့ခါကျတော့ဒီပြည်သူ့ကာကွယ်ရေးအေးတက်မတော်ကိုဆိုလို့ရှိရင်ဟိုဒီတက်တိဆောက်ရေးအပိုင်းခဏတွေကိုဆိုရင်အေးအကောင့်တွေပေါ်ဆောင်ရွက်နေကြတဲ့အပိုင်းခဏဖြစ်ပါတယ်အဲ့လိုနေသားဆိုတော့ဒီပြည်သူ့ကာကွယ်ရေးတက်မတော်ရဲ့ဒီကျမတို့ဟို military operation area တွေပေါ့လေလှုပ်ရှားနေမြေတွေပေါ်မှာအခြေတည်ပြီးတော့သက်ဆိုင်ရာ recruitment လုပ်ကြတဲ့သူတွေရှိပါတယ် recruitment လုပ်ကြတဲ့သူတွေရှိပါတယ်ပြည်သူ့ကာကွယ်ရေးတပ်မတော်ရဲ့စစ်သားသက်ဆိုင်ရာ data အလိုက်ဆောင်ရွက်နေတဲ့အပိုင်းဆောင်ရွက်နေတဲ့အပိုင်းခဏမျိုးလေးတွေလည်းရှိပါတယ်အဲဒီတော့တကယ်လို့ပြည်သူ့ကာကွယ်ရေးတပ်မတော်မှာတာဝန်ထမ်းဆောင်မယ်ဆိုလို့ရှိရင်အင်းဒါစစ်တိုင်းအလိုက်ပေါ့လေတာဝန်ထမ်းဆောင်နိုင်မှုအတွက်သူရဲ့တရင်တက်ဖွဲ့အလိုက်တမဟာအလိုက်မှာတောင်းရင်ယူနိုင်မှုအတွက်အပိုင်းခဏတွေထဲမှာချိတ်ဆက်ဆောင်ရရမယ်အပိုင်းခဏတွေတက်ဖွဲ့ကိုဘယ်လိုဝင်ရမလဲဆိုတဲ့အပိုင်းခဏတွေနဲ့ပတ်သက်ပြီးတော့ဟိုတော့ဟောတိတ်မချခင်ကျမတို့အနေနဲ့ထုတ်ပြန်ကြေညာပြီးမှဖြစ်ပါတယ်ဟုတ်ကဲ့ပါမကြီးအဲ့တော့ပြည်သူ့ကော်မတီတက်မတော်အနေနဲ့ဒီပြည်သူလူတွေရဲ့လုံခြုံရေးကိုဘယ်လောက်ထိတာဝန်ယူဝေးနိုင်မလဲအဲ့လိုတာဝန်ယူဖို့ရောအမတို့ဘယ်လိုစီစဉ်တာလဲဆိုတာလေးကိုလည်းဒီလူလူတည်အောင်ကြံပြင်းရှင်းပြပေးပါဦးမိုင်ဟုတ်ကဲ့ပါရှင်ဒီကျမတို့ဒီပြည်သူ့ကာကွယ်ရေးတပ်မတော်မှာကဏ္ဍ၅ခုကိုကျမတို့အာရုံစိုက်ပါတယ်အဲအကြီးကကတော့ဒါဒီစစ်ရေးပိုင်းနဲ့ပတ်သက်တဲ့အပိုင်းခဏတွေထောက်လှမ်းရေးနဲ့ပတ်သက်တဲ့အပိုင်းခဏတွေစစ်စင်ရေးတဲ့အဲပတ်သက်တဲ့အပိုင်းခဏတွေထောက်ပံ့ပို့ဆောင်ရေးနဲ့ပတ်သက်တဲ့အပိုင်းခဏတွေနောက်ဆုံးတစ်ခုကတော့ပြည်သူ့လုံခြုံရေးနဲ့ပတ်သက်တဲ့အပိုင်းခဏတွေကိုဆိုလို့ရှိရင်သူရဲ့သက်ဆိုင်ရာဌာနများအလိုက်ပေါ့လေဟိုပေါက်ဆက်ပြီးတဲ့ခါကျတော့ဖွဲ့စည်းမှုပုံတံအတိုင်းဟိုပုံတံရှိနေပါတယ်အဲ့တော့ပြည်သူ့လုံခြုံရေးအတွက်ဒီတာဝန်ယူပေးဖို့ဆိုတဲ့အနေထားထဲမှာတော့ကျမတို့တွေဒါကဒီဒီကျမတို့ပြည်သူလူထုတရက်လုံးမှာပါဝင်ပြီးတော့ကျမတို့တွေဒီတော်လှန်ရေးတရက်ပေါ့လေအဓိကကတော့ဒီညမှာတော်လှန်ရေးဆိုတာထက်စစ်ကောင်စီရဲ့အကြမ်းဖက်မှုများတွေကိုအစုံတတ်နိုင်ဖို့အတွက်ကျမတို့ပြည်ရင်းစစ်ချုပ်ငင်းရေးအတွက်နိုင်ငံတော်ရဲ့တာဒီတရားဝင်ပေါ့လေ state ရဲ့ general state ရဲ့အာဏာများတွေကိုဆိုလို့ရှိရင်မတရားရယူဖို့အတွက်စူးစမ်းတဲ့စစ်ကောင်စီရဲ့တပုံထလှုပ်ရှားမှုများတွေကိုအစုံတတ်နိုင်ရေးအကြမ်းဖက်မှုများကိုအစုံတတ်နိုင်ရေးအတွက်ကိုကျမတို့ဆောင်ရွက်တဲ့အပိုင်းခဏမျိုးဖြစ်တဲ့အတွက်ဒါဒီပြည်သူလူထုတရက်လုံးနဲ့အတူလက်တွဲပြီးတော့စံဖက်စစ်ကောင်စီရဲ့အစံဖက်သဘုံထားမှုများတွေကိုအဆုံးသတ်နိုင်မှုကျမတို့ကြိုးပမ်းဆောင်ရွက်သွားမှာဖြစ်ပါတယ်။ဟုတ်ကဲ့ပါမကြီး။ပြည်သူ့ကာကွယ်ရေးတပ်မတော်ကတော့ပေါ်လာခဲ့ပြီပေါ့မကြီး။နောက်တစ်ခုကအခုချိန်မှာပြည်သူတွေအနေနဲ့ Federal Army ကိုလည်းအတော်လေးမျှော်လင့်နေတာတွေ့ရတာပေါ့လေ။အဲ့တော့ Federal Army ဖွဲ့စည်းတည်ဆောက်နိုင်မှုအတွက်ကိုကျမတို့ EO တွေနဲ့တွေ့ဆုံဆွေးနွေးနေတာမျိုးတွေလည်းကျွန်တော်သတင်းတွေကြားရပါတယ်။ဒါရီယောဘလောက်ထိခီးရောက်နေပြီလဲမကြီးနောက်တစ်ခုကလူတွေကမေးနေတာမျိုးတွေရှိတာပေါ့လေဘယ်တော့စတိုက်မှာလဲဆိုတာမျိုးတွေဒီပေါ်မှာအမှဘာတွေမျိုးတုံ့ပြန်ပြောခြင်းပါသိလဲခင်ဗျဟုတ်ကဲ့ပါရှင်ကျမတို့ဟိုကာကွယ်ရေးဝန်ကြီးဌာနရဲ့အရဖက်အုပ်ချုပ်မှုနဲ့ကုကဲမှုအောက်မှာပြည်သူကာကွယ်ရေးတပ်မတော်အနေနဲ့ရှိမှာဖြစ်ပါတယ်အဲ့ဒီအနေထားထဲမှာကာကွယ်ရေးဝန်ကြီးဌာနအနေနဲ့Defense Coordination Council ကာကွယ်ရေးဆိုင်ရာပေါင်းစပ်ညှိနှိုင်းရေးကောင်စီ platform တစ်ခုပေါ်လာဖို့အတွက်ကိုလည်းကျမတို့တွေစူးစမ်းနေပါတယ်။အဲဒီကနေတစင်းတိုင်းရင်းသားဒီလက်နက်ကိုင်
ဖွဲ့စည်းများတွေနဲ့ပေါင်းစပ်ပြီးတော့ Federal Alliance အသွင်နဲ့ဒါဒီ Federal မဟာမိတ်တပ်ပေါင်းစုအနေနဲ့ပေါင်းစပ်ပြီးတော့တိုက်ပွဲဝင်မှုအတွက်ကိုညှိနှိုင်းဆောင်ရွက်မှုများတွေကိုလှုပ်ဆောင်နေပါတယ်။အဲ Federal Alliance အသွင်နဲ့သဆိုင်ရာစစ်နယ်မြေအသီးသီးထဲမှာတိုက်ပွဲဝင်ပြီးသွားတဲ့အခါထဲမှာကျမတို့ Federal Armed Forces Federal တပ်မတော်ကြီးကိုတည်ဆောက်နိုင်ဖို့အတွက်ကိုလည်းဒါဒီကျမတို့အေးဒါဒီမူဝါဒများတွေကိုကြိုတင်ပြင်ဆင်နေမှုတွေရှိပါတယ်ကာကွယ်ရေးဝန်ကြီးဌာနမှာဖက်ဒရယ်တပ်မတော်ရေးရာဦးစီးဌာနကိုလည်းဖွဲ့စည်းထားရှိပြီးဖြစ်ပါတယ်ရှင်ဟုတ်ကဲ့ပါမကြီးအဲ့တော့မြန်မာနိုင်ငံအဲ့တော့မြန်မာနိုင်ငံရဲ့ဒီလက်ရှိနိုင်ငံရေးပြဿနာတွေကိုဖြေရှင်းတဲ့နေရာမှာဒီစစ်ကောင်စီကိုနိုင်ငံရေးအနေနဲ့ညှိနှိုင်းမှုကတော့အဲဒါပြေလည်အောင်ဖြေရှင်းနိုင်မှာမဟုတ်တော့ဘူးလက်နက်ကင်ဒေါ်လာမှရတော့မယ်ဆိုပြီးတော့ဂျန်စီတွေပေါ့လေဒါသူတို့ကတော့ဒီလိုမျိုးပဲယုံကြည်နေကြတယ်ပေါ့အဲ့တော့ဒီပေါ်မှာကာကွယ်ရေးဒုဝန်ကြီးတယောက်အနေနဲ့သူတို့ကိုဘာဒီမြန်ပြောချင်ပါလဲမကြီးဟုတ်ကဲ့ပါရှင်ပထမတစ်ချက်ကတော့ဒါဒီကျမတို့လက်နက်ကင်တော်လန်ရေးလှုပ်ဆောင်နေဆိုတဲ့အနေထားကကြတော့တရားဝင်ဒီကျမတို့တို့ရတရက်ပေါ့လေအေးသူတို့တွေရဲ့ဒီ structure အပိုင်းနေထဲမှာဒါဒီကျမတို့ဟိုတော်လန်ရေးလှုပ်ဆောင်ကြတဲ့အနေထားဖြစ်ပါတယ်ကျမတို့အခုလက်ရှိကတော့လက်နက်ကင်တော်လန်ရေးဆိုတာထက်အကျံဖက်စစ်တပုံများတွေကိုနှိမ်နှင်းရေးလို့ကျမတို့ပြောလို့ရပါတယ်။ဘာကြောင့်လဲဆိုတဲ့အခါကျတော့မြန်မာနိုင်ငံမှာကျမတို့2020ရွေးကောက်ပွဲမှာပြည်သူတရက်လုံးကနေနိုင်ငံကိုဘသူတွေအုပ်ချုပ်သင့်နေဆိုတဲ့အနေထားအတွက်ကိုသာဒီကျမတို့ပြည်သူဆန္ဒကိုဆိုလို့ရှိရင်ပေါ်ထုတ်ပြီးတဲ့အခါကျတော့ကျမတို့မဲပေးပြီးတဲ့အခါကျတော့ရွေးချယ်ထားပြီးဖြစ်ပါတယ်အဲ့ဒီအနေထားတွေကနေအေးဒီလိုပြည်သူခေါင်းဆောင်တွေကိုဆိုလို့ရှိရင်ဒါဒီဖန်စည်းတယ်နောက်ပြီးတဲ့ခါကျတော့ကျမတို့ရွေးကောက်ပွဲရှားလက်များတွေကိုဆိုလို့ရှိရင်ပြက်ပြက်အောင်ပြုလုပ်ဖို့အတွက်ကြိုးပမ်းအားထုတ်တယ်ပြီးလို့ရှိရင်ကန့်ကွက်ကြတယ်ပြည်သူလူထုကိုဆိုလို့ရှိရင်ဖန်စည်းတယ်အကျဉ်းချတယ်နောက်ပြီးတဲ့ခါကျတော့နှိပ်စက်တယ်တပ်ဖြတ်တယ်ဒီလိုလှုပ်ဆောင်နေခြင်းဟာဆိုလို့ရှိရင်နိုင်ငံတကာနိုင်ငံတွေမှာရှိတဲ့အာဏာသိမ်းလိုက်သောဒီစစ်ကောင်စီအနေနဲ့အကြမ်းဖက်လုပ်ရက်များတွေကိုကျူးလွန်ပြီးတော့တဘုံထခြင်းဖြစ်ပါတယ်အဲ့ဒီအတွက်ဒီနိုင်ငံထဲမှာရှိနေကြတဲ့အမျိုးသားညီညွတ်ရေးအစိုးရနဲ့ပြည်သူလူထုနဲ့လက်တွဲပြီးတော့အကြမ်းဖက်စစ်တဘုံများကိုနှိမ်နှင်းဖို့အတွက်ကျမတို့လှုပ်ဆောင်နေခြင်းဖြစ်ပါတယ်အဲ့ဒီအတွက်အခုဟာဆိုရင်လက်နက်ကင်တော်လှန်ရေးမဟုတ်ပါဘူးအကြမ်းဖက်စစ်တဘုံများကိုကျမတို့နှိမ်နှင်းရေးဖြစ်ပါတယ်ဒီနေရာထဲမှာဆိုလို့ရှိရင်လေကျမစစ်တဘုံဆိုတဲ့နေရာထဲမှာအကြမ်းဖက်ဒီစစ်ကောင်စီရဲ့ခေါင်းဆောင်များကိုကျမတို့ဆိုလိုခြင်းဖြစ်ပါတယ်အဲ့ဒီအတွက်အကြမ်းဖက်စစ်ကောင်စီများရဲ့အုပ်ချုပ်မှုအောက်မှာပြည်သူလူထုကိုရဲ့အကျိုးစီးပွားကိုအမှန်တကယ်လိုအပ်သောဘောတာဒီဆောင်ရွက်ပေးစင်လို့စိတ်ရှိကြတယ်လက်နက်ကင်တပ်ဖွဲ့ဝင်များအနေနဲ့ကျမတို့အမျိုးသားညီညွတ်ရေးအစိုးရရဲ့ပြည်သူ့ကာကွယ်ရေးတပ်မတော်နဲ့လက်တွဲပြီးတော့ဒီအကြမ်းဖက်စစ်တပုံတွေကိုအတူတကွနှိမ်နှင်းမှုများတွေကိုကျမတို့တွေပြုလုပ်ချင်ပါတယ်အဲ့ဒီအတွက်အားလုံးပဲထောက်ခံပြီးတော့ပေါင်းဆက်ပါဝင်ပေးကြဖို့အတွက်တွေကိုလည်းဖိတ်ကြားလိုပါတယ်ကျေးဇူးတင်ပါတယ်ဟုတ်ကဲ့ပါမကြီးအဲ့တော့ဘာပြောသလိုပဲပေါ့လေလက်ရှိစစ်တပ်ထဲမှာလည်းပဲဒီမဲအွန်လိုင်းရဲ့လုပ်ရက်တွေကိုမကျင်တတ်တဲ့လူတွေရှိနေကြတယ်အာတချို့လဲစီရီယံလောက်လာတာတွေတွေ့ရတယ်ကျွန်တော်တို့အဲ့တော့ဒီတော့စစ်တပ်ရဲ့အခြေအနေကဘာတွေဆက်ဖြစ်လာနိုင်မလဲအဲဥပမာပြောရရင်တော့မရဲ့ဟိုဖိလစ်ပိုင်ကဗိုဂျူဒီရာမိုးစ်တို့လိုပုံကူမျိုးတွေဒီမှာစစ်တပ်ထဲမှာပေါ်လာနိုင်မလားဒါတွေကဘယ်လိုမျှော်လင့်လို့ရမလဲမဟုတ်ကဲ့ပါရှင်ကျေးဇူးတင်ပါတယ်ရှင်ဒီအေဟိုပိုချိုချီရာမိုစ်တို့အခြေအနေနဲ့မတူညီတဲ့အခြေအနေတခုပါတယ်။ဒီဖိလစ်ပိုင်မှာဆိုလို့ရှိရင်တော့ဒါပိုချိုချီရာမိုစ်ကနေအေးဒါဒီဖိလစ်ပိုင်ပြည်သူများပေါ်အာဏာရှင်စနစ်နဲ့အုပ်ချုပ်နေတယ်။အဲဒီပိုချိုဒီဟိုမာကော့စ်ကိုဆိုလို့ရှိရင်ပြန်လည်ပြီးတဲ့ခါကျတော့ဒါဆန့်ကျင်ပြီးတော့ဒါဒီပြည်သူလူထုနဲ့ဒီမိုကရေစီအရေးကိုလိုလားကြတော့ပြည်သူများနဲ့လက်တွဲချင်းဖြစ်ပါတယ်။လက်ရှိအခြေအနေမြန်မာနိုင်ငံရဲ့အခြေအနေမှာကတော့မြောက်လိုင်းရဲ့ဥဆောင်တဲ့စစ်ကောင်စီဟာဆိုလို့ရှိရင်တိုင်းပြည်နဲ့ပြည်လာဒီအများပြည်သူလူထုကနေဒါဒီကျမတို့ပြည်သူလူထုကနေရွေးချယ်ထားတဲ့အစိုးရကိုဆိုလို့ရှိရင်အစိုးရအဖွဲ့ဝင်များတွေကိုဆိုလို့ရှိရင်ဖန်ဆီးပြီးတော့မတရားဖန်ဆီးပြီးတဲ့အခါကျတော့တိုင်းပြည်ရဲ့အာဏာကိုဆိုလို့ရှိရင်ရယူဖို့အတွက်စူးစမ်းခြင်းဖြစ်ပါတယ်ဒ
ီလိုအခြေအနေမျိုးဖြစ်တဲ့အတွက်အေးဒီအချမ်းဖက်စစ်ကောင်စီရဲ့ကိုဒီအမိန်အာဏာကိုမြန်မာနိုင်ငံထဲမှာရှိနေကြတော့လက်နက်ကင်တပ်ဖွဲ့များအနေနဲ့လိုက်နာစရာအမိန်နာခံစရာမလိုအပ်ပါဘူး။ဟိုအကြမ်းဖက်စစ်ကောင်စီဟာဆိုလို့ရှိရင်စစ်အာဏာကိုအသုံးပြုပြီးတဲ့အခါကျတော့မတရားဖိနှိပ်ပြီးတဲ့အခါကျတော့တိုင်းပြည်အာဏာကိုလူယူဖို့စ조사ခြင်းသာဖြစ်ပါတယ်။ဒီလိုအခြေအနေမျိုးမှာမြန်မာနိုင်ငံရဲ့အကျိုးကိုတကယ်လိုလားသောကျမတို့စစ်ဖက်ဆိုင်ရာအရာရှိများတွေရဲဘက်ကအရာရှိများတွေအနေနဲ့လက်နက်ကင်ဖွဲ့ဝင်တွေမှာပါဝင်ကြတော့သူများတွေအနေနဲ့ကျမတို့အမျိုးသားညီညွတ်ရေးအစိုးရနဲ့လက်တွဲပြီးတော့ပြည်သူ့ကာကွယ်ရေးတပ်မတော်နဲ့လက်တွဲပြီးတော့ဒီအကြမ်းဖက်စစ်တပုံထမှုကိုဝိုင်းဝန်းပြီးတော့နှိမ်နင်းချဖို့လိုအပ်တယ်လို့ယူဆပါတယ်။အဲ့ဒီအတွက်အခုအချိန်မှဆိုရင်ဗိုလ်ချုပ်ကြီးရာမော့စ်တုံးကပြည်သူလူထုကိုရက်တီတလို့ပဲကျမတို့အခုလက်ရှိအခြေအနေမှာဆိုလို့ရှိရင်လေမြန်မာနိုင်ငံမှာရှိနေတဲ့ပြည်သူအများနဲ့လက်တွဲပြီးတော့ဆောင်ရွက်မယ်ဆိုလို့ရှိရင်တော့ဒါဒီကမ္ဘာသမိုင်းစာမျက်နှာတစ်ကိုပါစတင်ပြီးတော့ရေထိုးလိုက်နိုင်တဲ့အခြေအနေမျိုးဖြစ်သွားမှာဖြစ်ပါတယ်မြန်မာနိုင်ငံအခြေအနေတဲရာတွင်မြန်မာပြည်သူများတွေရဲ့လက်ကမ်းကြိုဆိုမှုကိုတင်ရရှိမှာမျိုးမဟုတ်ပါဘူးဟုတ်တကယ်ကိုမတ်တာချိုးဆူကြမှာဖြစ်ပါတယ်လို့ဒီနေသားလေးတာကျွန်မဆွေးနွေးချင်ပါတယ်ဟုတ်ကဲ့ပါမကြီးနောက်တစ်ခုကတော့ဒီမြန်မာပြည်ပြည်သူတွေအနေနဲ့လဲဒီအကြမ်းဖက်စစ်ကောင်စီရဲ့အကြမ်းဖက်နှိမ်နှင်းမှုတွေကိုအဲရဲရဲဆက်ဆက်နှိမ်နှင်းမှုတွေကိုခံရတဲ့အခါကျတော့သူတို့တွေအနေနဲ့ကကုလသမဂ္ဂငြိမ်းချမ်းရေးထိမ့်သိမ်းတဲ့တပ်ဖွဲ့တွေဝင်လာဖို့နောက်တစ်ခါ R2B ဝင်လာဖို့အဲဒါမှမဟုတ်လို့ရှင်လဲနိုင်ငံတကာကစည်းရေးကူညီတွေရဖို့ဆိုပြီးတော့မျှော်လင့်နေကြတာတွေလည်းရှိပါတယ်ဒါရီအောင်ဖြစ်နိုင်နေရှိမလားမဟုတ်ကျမတို့လေဒီကမ္ဘာနိုင်ငံရေးအခင်းချင်းတဲ့အခြေအနေတွေပေါ့လေအေးဒီအနေထားတွေကဒီကျမတို့ရှုပ်ထွေးမှုတွေလည်းရှိတယ်အဲ့ဒီအတိုင်းပဲကျမတို့မဖြစ်ဘူးလို့လည်းပြောလို့မရသလိုဖြစ်လာမယ်လို့လည်းဒီရေဘူးကပြောလို့ရတဲ့အခြေအနေမျိုးတွေတော့မရှိပါဘူးတခါတည်းမှာအပြောင်းအလဲတစ်ခုဖြစ်သွားတဲ့အခြေအနေတွေကမျော်လင့်တာတွေမျော်လင့်ထားတဲ့ပုံစံမျိုးတွေအတိုင်းလဲဖြစ်လာတာရှိသလိုမျော်လင့်မထားတဲ့ပုံစံမျိုးအနေထားမျိုးလေးတွေကိုလည်းဖြစ်လာတတ်တဲ့အခြေအနေမျိုးရှိပါတယ်။ဘာကြောင့်လဲဆိုတဲ့အခါကျတော့ကျမတို့ဘာလင်တတိုင်းကြီးပြိုကျသွားခဲ့လိမ့်မယ်လို့ဒါဒီကျမတို့တော်တော်များများကြိုတင်ပြီးတဲ့အခါကျတော့မျော်လင့်ထားခြင်းမရှိပါဘူး။ဝိုင်းဝန်းပြီးတဲ့အခါကျတော့ဒီကြိုးပမ်းဆောင်ရွက်မှုများတွေတော့ရှိပါတယ်။ဒီလိုအနေထားဆိုတော့ကျမတို့မြန်မာနိုင်ငံအရေးကိုဆိုလို့ရှိရင်လေဘယ်နိုင်ငံမှာကတော့ R2P ကဝင်နေဘယ်နိုင်ငံကတော့မဝင်ဘူးအဲ့ဒါကြောင့်မြန်မာနိုင်ငံကြလို့ရှိရင်ဝင်မယ်မဝင်မယ်ဒီလိုမျိုးသုံးသပ်ချက်များတွေထက်ကျမတို့တိုင်းပြည်ရဲ့ဒီကံကြမ္မာကျမတို့တိုင်းပြည်ရဲ့အခြေအနေကိုကျမတို့ဟိုတိုင်းပြည်ထဲမှာရှိနေကြတဲ့ပြည်သူလူထုတွေကဝိုင်းဝန်းဖန်တီးပုံဖော်တဲ့အခါကျရင်ကျမတို့ဒီကျမတို့တူနဲ့တန်လဲဥပမာလိုပဲပေါ့နေရန်ထဲမှာကျမတို့တွေရေးတာဒီတန်ကိုစပြီးတဲ့အခါကျတော့တူနဲ့ရိုက်သွင်းဖို့ပဲလိုပါတယ်ဘယ်အချက်ကြလို့ရှိရင်ကျမတို့နေရန်ထဲကိုဟိုဒီတန်ကမြုပ်သွားမယ်ဆိုတဲ့အခြေအနေကိုကျမတို့တွေမသိနိုင်ပါဘူးအဲ့လိုဆိုတော့ကျမတို့အဓိကအရေးကြီးတာကတော့ဒီတန်ကိုဆက်ပြီးတော့တူနဲ့စင်စဲမပြတ်ရိုင်းနေဖို့ဒါအရေးကြီးပါတယ်အဲ့တော့နိုင်ငံတကာမှာဆိုလို့ရှိရင်လေပြည်သူလူထုရဲ့ဒါဒီမြန်မာနိုင်ငံမှာရှိတဲ့ပြည်သူလူထုကိုအကြမ်းဖက်စစ်ကောင်စီကဒီကျမတို့ဆက်ရဆွေးမှုများတွေကိုကျူးလွန်ပြီးတော့ဆောင်ရွက်နေတဲ့ဆိုတဲ့အနေအထားတွေကိုဆိုလို့ရှိရင်လေနိုင်ငံတကာဆိုလို့ရှိရင်တွေ့မြင်ပြီးဒါဖြစ်ပါတယ်ဆွေးနွေးမှုများအချိန်ချင်းပါလေကြားပြီးသားဖြစ်တဲ့အတွက်အချိန်ဒီတစ်ခုရဲ့အလှည့်အပြောင်းအောင်ဒီလိုအခြေအနေမျိုးတွေကလည်းမျောလင့်ထားတဲ့အတိုင်းလေးဖြစ်ချင်းဖြစ်မယ်မျောလင့်မထားတဲ့အခြေအနေမျိုးတွေလည်းရုပ်ကြီးဖြစ်လာနိုင်တဲ့အခြေအနေတွေရှိပါတယ်အဲ့လိုဆိုတော့ကျမတို့တွေစင်ဆက်မပြတ်ဆက်လက်ပြီးတော့လှုပ်ရှားဆောင်ရွက်နေကြဖို့အတွက်တွေကိုပဲလိုပါတယ်ကျမတို့တိုင်းပြည်ကိုကျမတို့တွေတည်ဆောက်နိုင်ဖို့အတွက်ကြိုးပမ်းဆောင်ရွက်ကြပါမယ်အဲ့ဒီအခြေအနေထဲမှာပူးပေါင်းဆောင်ရွက်ပြီးတော့ကျမတို့တွေကိုကူညီပံ့ပိုးမှုတွေလည်းပုံတရအမျိုးမျိုးနဲ့ရှိလာမယ်ဆိုတဲ့အနေအထားကိုတော့ကျမအနေနဲ့ဆွေးနွေးတင်ပြချင်ပါတယ်။ဟုတ်ကဲ့ပါအမကြီး။အဲ့တော့နောက်တစ်ချက်ကတော့အမကြီးຫນွေဦးဒေါ်လာရေးကျွန်တော်တို့မြန်မာຫນွေဦးဒေါ်လာရေးအောင်မြင်ပြီးတဲ့နောက်မှာအနာဂတ်မြန်မာနိုင်ငံရဲ့လက်နက်ကင်စစ်တပ်ကိုဘယ်လိုပုံစံနဲ့ဖွဲ့စည်းပုံဖော်သွားမယ်ဆိုတာမျိုးအမတို့စဉ်းစားရတာများရှိလားမသိဘူး။
โอเคပါရှင်မြန်မာနိုင်ငံရဲ့တာတီအနာဂတ်အတွက်ပေါ့လေအနာဂတ်ဖက်ဒရယ်ပြည်အောင်စုကြည်ရဲမှာဆိုလို့ရှင်ရင်အင်းတာတီဖက်ဒရယ်ဟိုဒီတမတော်ကြီးပေါ်ပေါက်လာဖို့အတွက်ကိုဆိုလို့ရှင်ကျမတို့တွေဥတီပြီးတော့ဆောင်ရွက်နေတဲ့အနေအထားရှိပါတယ်အဲ့ဒီလိုဖက်ဒရယ်တမတော်ကြီးပေါ်ပေါက်လာဖို့အတွက်ဆောင်ရွက်တဲ့ခါဒီတဲမှာအခြေခံရမယ့်ဖက်ဒရယ်တမတော်ဆိုင်ရာအခြေခံမူများတွေပေါ်ပေါက်လာဖို့နောက်ပြီးတဲ့အခါကျတော့ဒီဖက်ဒရယ်နဲ့ဒီအနာဂတ်ဖက်ဒရယ်ပြည်ထောင်စုကြီးထဲမှာရှိရမယ့်လုံခြုံရေးနဲ့ကာကွယ်ရေးနဲ့ပတ်သက်ပြီးတော့မူဝါဒတွေအစီအမံတွေဒါတွေအတွက်ကိုဆိုလို့ရှိရင်လည်းအစ်ရင်းညီနိုင်မှုများတွေလှုပ်ဆောင်နေကြတဲ့အခြေအနေတွေမှာရှိပါတယ်ရှင်။ဟုတ်ကဲ့ပါအမကြီးနောက်ဆုံးမေးခွန်းပါအမကြီးအဲ့တော့ဖက်ဒရယ်ဒီမိုကရေစီဘရိန်ရှင်မတို့ဒီဆွဲခဲ့တယ်ပေါ့လေဒီ Federal Democracy Brainage မှာပေးထားချက်တွေအရမြို့သားကာကွယ်ရေးနဲ့လုံခြုံရေးကောင်စီဖွဲ့စည်းရမယ်ဆိုပြီးတော့ကျွန်တော်တို့သိထားပါဗျ။ဒါနဲ့ပတ်သက်ပြီးတော့အမတို့ဘလောက်ပြင်ဆင်ထားပြီးပြီလဲ။အဲနောက်တစ်ဆက်ထဲမှာပဲမာနီကုန်းချုပ်အနေနဲ့ပေါ့လေပြည်သူလူထုကိုထပ်ပြီးဖြည့်ဆွက်ပြောချင်တာရှိရင်လဲဒီထဲမှာပြောပြပါဦးအမ။ဟုတ်ကဲ့ပါရှင်။အဲ့တော့ဒီကျွန်တော်တို့ဒီအဓိကကတော့နိုင်ငံတနိုင်ငံမှာအရေးကြီးတဲ့အပိုင်းကတော့ National Security နဲ့ပတ်သက်ပြီးတဲ့ခါကြလို့ရှိရင်National Security Council ကဒါဒီတိုင်းပြည်တော်တော်များများလေးမှာလေရှိကြတဲ့အခြေအနေမျိုးရှိပါတယ်။အဲဒီမှာဆိုလို့ရှိရင်လေတိုင်းပြည်ရဲ့ဒါဒီအဓိကဒီစစ်တေနာပတိများကြီးပါဝင်ပါတယ်။ပြီးလို့ရှိရင်ကျမတို့ကာကွယ်ရေးတို့ပြည်ထရေးတို့နိုင်ငံခြားရေးတို့တို့စီမံဘဏ္ဍာတို့စတဲ့ဒီဝင်ကြီးများတွေပါပါဝင်ပြီးတဲ့အခါကျတော့ဖွဲ့စည်းကြတာရှိပါတယ်။အချို့တိုင်းပြည်တွေမှာဆိုရင်လေအဲဒါဒီစစ်ဦးစီးချုပ်တွေပါပါတယ်။အချို့တိုင်းပြည်တွေမှာကျတော့စစ်ဦးစီးချုပ်များကအချံဒီအဖြစ်နဲ့ပဲဆောင်ရွက်ပြီးတော့ဖွဲ့စည်းတည်ထောင်ကြတာတွေရှိပါတယ်။အဲ့တော့ကျမတို့ရဲ့နောက်အနာဂတ်မှာအာပေါ်ထွန်းလာမယ့် Federal ပြည်အောင်စုကြီး Federal Democratic ပြည်အောင်စုကြီးမှာဆိုလို့ရှိရင်လေကျမတို့ဟိုဒါလုံခြုံရေးနဲ့ကာကွယ်ရေးနဲ့ပတ်သက်ပြီးတဲ့ခါကျတော့ Council တရက်ပေါ်ထွန်းလာရေးအတွက်တွေကိုဆိုလို့ရှိရင် Federal Charter ထဲမှာထည့်သွင်းပြီးတော့ရေးဆွဲနေကြပါတယ်။အဲထည့်သွင်းပြီးတော့ရေးဆွဲကြေညာထားပြီးလဲဖြစ်ပါတယ်။အဲဘလို့ပုံစံမျိုးနဲ့တိတိကျကျပေါင်းဆက်ပါဝင်မှု composition ပါဝင်မှုလှုပ်ဆောင်မလဲဆိုတဲ့အနေအထားအတွက်တွေကိုလည်းဆွေးနွေးအကြံပြုချက်များတွေကျမတို့လှုပ်ဆောင်နေတဲ့အနေအထားလေးတွေရှိပါတယ်။အလုံးပေါင်းဆက်ညှိနှိုင်းပြီးတော့အချိန်တိုင်းတာတစ်ခုတည်းမှာတော့ဒီလိုလုံခြုံရေးနဲ့ကာကွယ်ရေးနဲ့ပတ်သက်တဲ့ဒါဒီ Federal ပြည်အောင်စုရဲ့ Council တရက်ပေါ်လာနိုင်မှုအတွက်ကိုအလုံးပြင်ဆင်နေကြတဲ့စဉ်းစားနေကြတဲ့အနေအထားရှိပါတယ်။အချိန်တိုင်းတာတစ်ခုမှာကျမတို့ပြန်လည်ပြီးတော့ထုတ်ပြန်ကြေညာမှာဖြစ်ပါတယ်။ကျေးဇူးတင်ပါတယ်ရှင်။ဟုတ်ကဲ့ပါအမကြီးအခုလိုမှအားလက်တဲ့ကြားနေပြီးတော့ PPTV ကိုအချိန်ပေးပြီးတော့ဖြေချပေးတဲ့အတွက်လည်းကျွန်တော်တို့ PPTV ဖွယ်သားတွေအများကြီးကျေးဇူးတင်ပါတယ်အမကြီးဟုတ်ကဲ့ပါရှင်ကျေးဇူးတင်ပါတယ်ရှင်အဲဆဲတော့ဒါတော့ကျွန်တော်တို့ဒီအခင်းဖြစ်တဲ့ပြစ်ခတ်နေတဲ့နေရာမှာအန္တရာယ်ရှိနိုင်သေးတယ်ဆိုရင်ကျွန်တော်တို့ဘေးလွတ်ရာအနီးဆုံးနေရာကိုကျွန်တော်တို့ကအန္တရာယ်ကင်းစွာဆွဲထုတ်တာပေါ့နော်အဲ့ဒီမှာခြေထောက်ထိခိုက်ထားတဲ့လူဆိုလို့ရှိရင်တော့ထိခိုက်တဲ့ခြေထောက်ကိုမထိခိုက်တဲ့ခြေထောက်ရဲ့အပေါ်မှာထပ်ပြီးတော့ကျွန်တော်တို့ကတင်ပြီးဆွဲထုတ်သွားရမှာဖြစ်ပါတယ်ဗျဒီပခုံးရဲ့အပေါ်ဒီဟိုဟာကိုကျွန်တော်တို့လက်နဲ့မြဲမြဲဆုပ်ပြီးတော့ဒီကျွန်တော်တို့ရဲ့လက်ဖြံနဲ့သူ့ရဲ့ဥကောင်းကိုထဲပြီးတော့ဆွဲထုတ်သွားမှာဖြစ်ပါတယ်ဗျနောက်တနည်းအားကြတော့ကျွန်တော်တို့ဂျိုင်းအောက်ကနေပြီးတော့ဆွဲတဲ့နီးပါအဲ့ဒါကြတော့လူနာရဲ့ဒီနှလုံးကိုလည်းကျွန်တော်တို့မညှစ်ရပါဘူးဂျိုင်းကိုလည်းကျွန်တော်တို့ကဆွဲကုတ်ထားတာမဟုတ်ဘဲနဲ့လက်ထည့်ပြီးတော့လက်သီးစုံနဲ့ပဲကျွန်တော်တို့ဆွဲသွားတာဖြစ်ပါတယ်
ကျွန်တော်တို့ပြည်သူတွေဟာမောင်မိုက်တဲ့အခြေအနေကိုဘလို့ကြံ့ကြံ့ခံနေလဲဆိုတာဆန်းစစ်ခံရတဲ့အခြေအနေဖြစ်ပါတယ်။ဟုတ်တူဒီရဲတော်ဘုံကြီးဟာဆရာနာရှင်စနစ်ရဲ့ပြည်နယ်မျိုးစုံကိုဆယ်စုနှစ်များစွာခံစားလာခဲ့ရတယ်။နိုင်ငံကြီးကိုမောင်နှမများအားလုံးရဲ့လူလားတောင်းတကြဖြစ်တယ်။ဖက်ဒရယ်ဒီမိုကရေစီကိုအောင်စုကြီးတည်ထောင်ရေးအတွက်ကျွန်တော်တို့အားလုံးအတူတကွလက်တွဲပြီးကြိုးပမ
ေအာဝီမေကောင်မင်းဆုံးနဲ့နိုင်မြေပေါင်းဆုံးဒီကဘာမြေပြင်တလောတတ်တန်ရောင်ဆုံးပန်းများခုပွင့်ဝေစာစီမေလေးေအာဝီမေကောင်မင်းဆုံးနဲ့နိုင်မြေပေါင်းဆုံးဒီကဘာမြေပြင်တလောတတ်တန်ရောင်ဆုံးပန်းများခုပွင့်ဝေစာစီမေလေး
Shake the queen low, kneel on me.